တလီဇောပါဒီကနေ့ဇူလိုင်လ6ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမမြန်နေခင်ကတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရခိုင်တပ်တော် EA နဲ့ဆက်စပ်တဲ့ဆိုတဲ့ဆွေဆွေးချက်နဲ့ဘူတိတော်မြို့နယ်ကကြေးရုပ်ဥချုပ်ရေးမှုနယောက်ဟာမတရားတင်ဆက်သွေမှုဥပဒေပုံမှားတွေနဲ့ဆွေးချက်တင်ခံလိုက်ရတဲ့ဆိုတဲ့သတင်း။နေပေါင်း100ကျော်တပ်တန်းရှိပြီဖြစ်တဲ့စစ်တွေမျိုးကဦးရေးကျော်သူဖုန်းတော်ကြီးအကြောင်းကိုမုံလာလက်ရအတိုင်းတိဆောက်စီလိုတဲ့ဆိုတဲ့သတင်း။စကိုင်းတိုင်းခေဦးမြို့နယ်ထေကရွာပေါင်း၈၀၀ကျော်ကိုစစ်ကောင်စီတပ်တွေက၃ရက်အကြာစစ်ကြောင်းထိုးခဲ့လို့ဒေသခံ၁,၀၀၀ကျော်ထွက်ပြေးတိမ်းရှောင်နေကြရတဲ့ဆိုတဲ့သတင်းစားတဲ့သတင်းတွေပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့ပါမယ်ရှင်။ရခိုင်တပ်တော် EA နဲ့ဆက်ဆက်တဲ့ဆိုတဲ့ဆွေးချက်နဲ့ဘူတိတော်မြို့နယ်ကမင်းကျောင်းစီကြီးရောအုပ်ချုပ်ရေးမှုဦးဟာမက်တူဆောင်နဲ့တပ်မင်းရှောင်ကြီးရောအုပ်ချုပ်ရေးမှုဦးကျော်လာတို့ဟာမတရားအတင်းဆက်သွေမှုဥပဒေပုံမှားတွေနဲ့ဆွေးချက်တင်ခံလိုက်ရတယ်လို့တင်ရရှိပါရီသူတို့နှစ်ယောက်ဟာတနည်းနီးပါးအကြာအဖမ်းခံထားရပြီးဇူလိုင်လ14ရက်နေ့ကမတရားအတင်းဆက်သွေမှုဥပဒေပုံမှားတွေဖြစ်တဲ့စက်ခွန်တစ်စက်ခွန်နှစ်စာရီပုံမှားနှစ်ခုနဲ့ဘူတိအောင်မြို့နယ်တရားရုံးမှာအခုလိုဆွေးချက်တင်ခံလိုက်ရတာဖြစ်တယ်လို့မိသားစုဝင်တယောက်ကပြောပါရီသူတို့နှစ်ယောက်ဟာဘူတိတော်မြို့နယ်ထေကကြေးရုပ်အုပ်ချုပ်ရေးမှူးစီရောက်တွနဲ့အတူပြီးခဲ့တဲ့2022ခုနှစ်စတင်မာလ3ရက်နေ့ကဘူတိတော်မြို့နယ်အခြေဆိုင်နေ34တပ်ရင်းစစ်ဗျူဟာရဲ့ဖမ်းဆီးတာကိုခံလိုက်ရပြီးကြံနေစီရောက်ကိုတော့စစ်တပ်ကပြန်လုပေးခဲ့ပါရီစစ်ကြောရေးမှရပ်ပေါင်း20ကျော်အကြာအစစ်ဆေးခံခဲ့ရပြီးစတင်မာလ29ရက်နေ့မှာတော့ဘူတိတော်နေ6ဆောက်တပ်ရင်းအမတ်73ကိုလွှဲပြောင်းပေးခဲ့ပါရီအဲ့ဒီကနေတစဉ်ရေတပ်ဖွဲ့စီထက်မှန်လွှဲပြောင်းခံခဲ့ရတာလို့မိသားစုဝင်တွေကပြောပါရီရခိုင်တပ်တော် EA ကိုထောက်ပံ့ကြေးကောက်ခံပေးနေတဲ့ဆိုပြီးဘူတိတော်မြို့နယ်ကစစ်ကောင်စီတပ်အရာရှိတယောက်ကတရားလိုလိုပြီးစတင်မာလ29ရက်နေ့မှာမတရားအတင်းဆက်သွေမှုဥပဒေပုံမှားစက်ခွန်တင်နဲ့ဘူတိတော်မြို့နယ်တရားရုံးမှာစတင်အမှုဖွင့်တရားဆွေးဆိုခံခဲ့ရတာပါလက်ရှိမှာသူတို့နှစ်ယောက်စလုံးဟာဘူတိတော်ထောင်ကနေတဆင်အမှုရင်ဆိုင်နေရပြီးစစ်ကြောရေးမှနှိပ်စက်ခံခဲ့ရတဲ့တရားတွေကြောင့်ကျန်းမာရေးမကောင်းတဲ့အတွက်အပြင်မှာစီကူတာခွင့်ပေးဖို့မိသားစုတွေကတောင်းဆိုနေပေမဲ့ခွင့်မပြုဘူးလို့မိသားစုဝင်တွေကပြောပါရီစစ်ကောင်စီတပ်ဟာရခိုင်တပ်တော် EA ကိုအကြမ်းဖက်အဖွဲ့အစည်းသတ်မှတ်ထားတာကိုပြစ်ဖြတ်ပြီးနားလည်မှုနဲ့အဖြစ်ခတ်ရည်စည်ထားပေမဲ့ရခိုင်ဒေသခံတွေကတော့မတရားအတင်းဆက်သွေမှုဥပဒေပုံမှားတွေအကြမ်းဖက်မှုပုံမှားတွေနဲ့တရားစွဲခံရပြီးတော့ထောင်ချခံနေရတော့ဖြစ်တယ်လို့လည်းသိရပါရီနေပေါင်း100ရှောင်းနဲ့တက်တန်းရှိပြီဖြစ်တဲ့စစ်တွေမျိုးကဦးရီကျော်သူဖုန်ကြီးချောင်းခေါ်တန်ချောင်းဟာမိုခါမိုနိုင်တန်ကြောင့်ပျက်စီးခဲ့ရတဲ့အတွက်ကြောင့်စစ်ကောင်စီကပြုပြင်တိဆောက်နေပြီဖြစ်လို့မုံလာလက်ရအတိုင်းတိဆောက်စီခြင်းနဲ့လူဒီသခံတွေကပြောကြပါရီပြီးခဲ့တဲ့ဇူလိုင်လ13ရက်နေ့ကနေစပြီးစစ်ကောင်စီရဲ့အင်ဂျင်နီယာတန်ရင်ဂျီအီတက်ကငွေကျပ်1ဘီလီယံကုန်ကျခံပြီးတာဝန်ယူပြုပြင်တိဆောက်နေတာဖြစ်တယ်လို့သိရပါရီအဆောင်ကြီးမာတွေအတွက်မိုးတံလေတံခံလာပြီးအရေးအတွေးရှိတဲ့ပစ္စည်းတွေနဲ့မူလလက်ရာအတိုင်းပြုပြင်ကြဖို့စစ်ကောင်စီဥက္ကဋ္ဌဘူချုံမူကြီးမင်းအောင်လိုင်ကမှာကြားသွားခဲ့တယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့မေလ14ရက်နေ့ကတိုက်ခတ်ခဲ့တဲ့မိုခါမွန်တိုင်းတံကြောင့်ဦးရဲကျော်သူဖုန်းတော်ကြီးကြောင့်နဲ့အဲ့ဒီကြောင့်ပရဝုန်ထေကတာကြောင့်မူနီဖျားတင်ကြီးလေးပြိုကျပျက်စီးခဲ့ရပြီးစစ်တွေမျိုးမှာတော့အပြည့်အစည်အများဆုံးကြောင့်တကြောင်လို့သိရပါတယ်။အဲ့ဒီအကြောင်းကိုမြန်မာနိုင်ငံမှာဘယ်လုံငန်းစတင်လုပ်ကင်ခဲ့တဲ့ချွေစလီရော်ရရခိုင်တတိကြီးဦးရဲကျော်သူက1918ခုနှစ်မှာဆောက်လုပ်လူတန်းခဲ့ပြီးနေပေါင်း100ရှောင်းနေတက်တန်းရှိတဲ့ချီဟောင်းသမိုင်းဝင်ចောင်းတကြောင်ဖြစ်တယ်လို့လည်းသိရပါရဲ့ရှင်ရခိုင်ပြည်နယ်ထေကအခြေခံပညာအထက်တန်းအဆင့် Grade 11နဲ့ Grade 12မှာဘာသာရေးပြောင်းတာတွေကိုဇူလိုင်လ12ရက်နေ့မှာကန့်သတ်လိုက်တဲ့အတွက်ចောင်းသားចောင်းသူတွေအခက်အခဲဖြစ်နေကြရတယ်လို့သိရပါရဲ့အခုနှစ် Grade 10စတင်တက်ရောက်နေတဲ့ကျောင်းသားတွေဟာအောက်ဘုလကုံအထိဘာသာရေးပြောင်းလဲခွင့်ကိုတစ်ကြိမ်သာပေးထားပြီး Grade 11နဲ့ Grade 12တို့မှာတက်ရောက်နေတဲ့ကျောင်းသားတွေမှာတော့ဘာသာရေးပြောင်းခွင့်လုံးဝခွင့်မပြုဖို့ရခိုင်ပြည်သူပညာရေးမှူးဥပါထွေးဆိုင်ကလက်မှတ်ရေးထိုးကဇူလိုင်လ12ရက်နေ့ကထုတ်ပြန်ထားတယ်လို့သိရပါတယ်။ Grade 11နဲ့ Grade 12ကဇီဝဗေဒဘာသာရေးယူထားတဲ့ကျောင်းသားတွေဟာအဲ့ဒီဘာသာရေးကိုပဲဆက်လက်သင်ကြားရမှာဖြစ်ပြီးဘောဂဗေဒဘာသာရေးပြောင်းခွင့်မရှိတော့ဘူးလို့သိရပါတယ်။အဲ့ဒီလိုပဲပေါ်ကပြေတာဘာသာရေးယူထားတဲ့ကျောင်းသားတွေဟာလေဝိဇ္ဇာရေးကိုပြောင်းခွင့်မရှိတော့ဘူးလို့သိရပါတယ်။အခုလိုအချိန်လွန်ကာမှထုတ်ပြန်လိုက်တဲ့အတွက်ကျောင်းသားတွေအတွက်အခက်အခဲတွေထိခိုက်မှုတွေရှိတယ်လို့အထက်တန်းပြကျောင်းဆရာတယောက်ကထောက်ပြထားပါတယ်။ဘာသာရေးပြောင်းလဲခွင့်တွေကိုကန့်သတ်တာကိုရခိုင်ပြည်နယ်ထေကအခြေခံပညာကျောင်းတွေကိုပိုင်ကျောင်းတွေနဲ့ဖုံးတော်ဤတင်ပညာရေးကျောင်းတွေကသိရှိလိုက်လာပြီးစက်မှတ်ဆောင်ရွက်ဖို့အကြောင်းကြားထားတယ်လို့လေပြည်နယ်ပညာရေးမှုန်ယွန်းအမိန့်စာမှာဖော်ပြထားပါတယ်။အဲ့ဒီကိစ္စနဲ့ပတ်သက်လို့
ပရခိုင်ပြည်နယ်ပညာရေးမှူးဥပါထွေးစိန်ကိုနရင်ဇရာကဆက်တွေ့မြင်းမြန်းခဲ့ပေမဲ့ဆက်တွေ့လို့မရခဲ့ပါဘူး။ပရခိုင်ပြည်နယ်မှာအခုနှစ်2023-2024ပညာသင်နှစ်အတွင်းကျောင်းသားကျောင်းသူပေါင်း 93,400 တက်ရောက်ပညာသင်ကြားနေတယ်လို့ပြည်နယ်စစ်ကောင်စီထုတ်ပြန်ချက်အရပြရပါတယ်။ဆလဗီပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတော့ပါမယ်။စကိုင်းတိုင်းခင်ဦးမြို့နယ်ထေကရောပေါင်းရှိရောကျော်ကိုစစ်ကောင်စီတပ်တွေကဇူလိုင်လ14ရက်15ရက်နဲ့16ရက်နေ့တွေကစစ်ကြောင်းထိုးနေလို့ဒေသခံ1000ကျော်ထွက်ပြေးတင်းချောင်းနေကြရတယ်လို့လည်းသိရပါဗျ။ရွာထေကနေအိမ်တွေမိချို့ဖျက်ဆီးခံရပြီးတနတ်တွေနဲ့ရန်တန့်ပစ်ခတ်လို့ဇူလိုင်လ16ရက်နေ့ကအင်းပတ်ရောသားတယောက်ကြီးစံထိမှန်တေဆုံးခဲ့ရတယ်လို့လည်းသိရပါဗျ။ခင်ဦးမြို့နယ်အနောက်တောင်ဘက်အချမ်းတိုင်းနယ်နေဒေသထေကတိန်တော်ကျွန်းလီကျွန်းဆွေကံကြီးကိုမြို့တိရွှေရမင်းရောအောင်သာအင်းပေါင်းနဲ့တေကုန်းကြီးစားတဲ့ရော်တွေကဒေသခံ 8,000 ကျော်တို့ဟာဘေးလွတ်ရာကိုထွက်ပြေးတင်းချောင်းနေကြရတယ်လို့လည်းသိရပါတယ်။ဒါအပြင်ချမ်းသာကုန်းဤပတ်မယန်ဤကုန်းတာညောင်ပြည်ချမ်းနဲ့စေကြီးရော်တွေကဒေသခံ 9,000 ကျော်တို့လေစစ်ကောင်စီတပ်တွေကစစ်ကြောင်းထိုးရတဲ့အတွက်တင်းချောင်းနေကြရတယ်လို့လည်းသိရပါတယ်။စစ်ကောင်စီတပ်တွေဟာစကိုင်းတိုင်းထေးကိုအင်အားအများပြားနဲ့ကြေးရော်တွေကိုစစ်ကြောင်းထိုးဝင်ရောက်ဖျက်ဆီးတာတွေကိုဇူလိုင်လထဲမှာပို့ပြီးလုပ်တာတွေလို့ဒေသခံတွေရေပြောပြကြေးအရာသိရပါတယ်ရှင်။မြောက်ကိုရီးယားရဲ့နယူကလီးယားတုံ့ပြန်ပြစ်လို့ချင်းချောက်နေတာတွေကိုတုံ့ပြန်တဲ့အနေနဲ့ပြီးခဲ့တဲ့တနင်္ဂနွေနေ့ကအမေရိကန်တောင်ကိုရီးယားနဲ့ဂျပန်နိုင်ငံတို့ဟာတုံ့ပြန်ကာကွယ်ရေးရည်တက်ပူးပေါင်းစီရေးလေ့ကျင့်မှုတစ်ခုကိုပြုလုပ်ခဲ့တယ်လို့တောင်ကိုရီးယားရည်တက်ကပြောကြားလိုက်ပါတယ်။မြောက်ကိုရီးယားနိုင်ငံကတိုက်ရှင်းပြစ်ဒုံးပြန်စမ်းသပ်မှုတစ်ခုကိုပြီးခဲ့တဲ့အပတ်ကပြုလုပ်ခဲ့ပြီးတဲ့နောက်အခုလိုအမေရိကန်တောင်ကိုရီးယားဂျပန်သုံးနိုင်ငံပူးရဲရည်တက်စီရေးလေ့ကျင့်မှုတစ်ခုကိုပြုလုပ်ခဲ့တာဖြစ်ပါတယ်။မြောက်ကိုရီးယားဟာသူ့ရဲ့အဓိကအရေးပါဆုံးနောက်ဆုံးပေါ်ဟော်ဆောင်18တာဝန်ပြည့်ဒုံးပြန်ကိုပြီးခဲ့တဲ့ဗုဒ္ဓဟူးနေ့ကအရှိတ်ဖက်ပင်လေကန်ယူရန်ကနေပြစ်ခတ်ပြပြီးရန်သူနိုင်ငံတွေကိုတတိပေးခဲ့တာပါ။တနင်္ဂနွေနေ့ကစီရေးလေ့ကျင့်မှုကိုတောင်ကိုရီးယားနဲ့ဂျပန်ကြားနိုင်ငံတကာကြီးပြည်မှာပြုလုပ်ခဲ့ပြီးရေဒါစနစ်တက်ဆင်ထားတဲ့သုံးနိုင်ငံစလုံးကဖြတ်တင်းမောတွေပါဝင်ခဲ့တယ်လို့လည်းသိရပါဗျ။မြောက်ကိုရီးယားရဲ့တိုက်ရှင်းပြစ်ဒုံးပြန်စမ်းသပ်ပြုလုပ်တာကိုအမေရိကန်ဂျပန်တောင်ကိုရီးယားတို့ကပြင်းပြင်းထန်ထန်ကန့်ကွက်ခဲ့ကြပြီးမှလေမြောက်ကိုရီးယားကမိမိကိုမိမိကာကွယ်ပိုက်ခွင့်အရာလေ့ကျင့်တာလို့ဆိုထားပါဗျ။အမေရိကန်ထောက်လန်းရေးလီရင်တွေက၎င်းတို့တီချာစီးဝါးရေးရေပိုင်နဲ့ပေါ်ဖြတ်တန်းနေတာနယူကလီးယားစွမ်းအင်သုံးအမေရိကန်ခရုစ်တုံးပြတ်တင်ရေငုပ်တင်မော်တစီတောင်ကိုရီးယားကိုရောက်ရှိခဲ့တာကြောင့်မြောက်ကိုရီးယားဟာသူ့ရဲ့အစွမ်းအထက်ဆုံးဟွာဆောင်း18တိုက်ရှင်းပြစ်တုံးပြတ်ကိုစတ်သက်ပြစ်လို့ပြလိုက်တာဖြစ်တယ်လို့လည်းသိရပါတယ်။နရင်းစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။